ရင်ထွက်ရှိခဲ့တဲ့14တင်စာကိုကျွန်တော်ပြောပြပေးသွားမှာပေါ့နော်တကယ်လို့လူကြီးမင်းတို့မှာကလန်နာရှိခဲ့တယ်ဆိုတော့ကိုကကျွန်တော်ဒီအပင်ကြီးဟိုမှနောက်ထပ်အရင်အပင်ကြီးကိုလည်းပြန်စစ်ကြည့်လို့ရတယ်ပေါ့နော်ခင်ဗျားဆိုကျွန်တော်စစ်ပြမယ်ပေါ့နော်ခင်ဗျားဆိုဒီပင်ကနေစကြည့်မယ်ပေါ့နော်ကျွန်တော်14ပင်လာပေါ့နော်နှစ်ချောင်း8ပရိ9နှစ်ခွန်ပရိ8ခွန်ပရိညီကိုဖြစ်တဲ့အတွက်ညီကိုမပြောက်ဘူးဆိုတော့ဒီတစ်ပတ်နောက်တစ်ပတ်မှာ1နှစ်ဆိုပြီးတော့ဆင်းနေပါတော့ခွန်ကို6ပရိ9နှစ်ခွန်ပရိ6ခွန်ပရိညီကိုဖြစ်တဲ့အတွက်ကျွန်တော်တို့နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့ဒီမှာ6 5ဆိုပြီးဆင်းနေပါတော့3 4ပရိခွန်6 3ပရိ4 3ပရိညီကိုဖြစ်တဲ့အတွက်နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့4 5ဆိုပြီးဆင်းနေပါတော့ကို8ပရိ4 5 9ပရိ8ကိုပရိညီကိုဖြစ်တဲ့အတွက်နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့ကျွန်တော်တို့နောက်တစ်ပတ်ကိုကြည့်မယ်နော်နောက်တစ်ပတ်မှာညီကို4 5ဆိုပြီးဆင်းနေပါနော်9 6 5ပရိ8 6 4ပရိ5 4ပရိညီကိုဖြစ်တဲ့အတွက်နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့5 6ဆိုပြီးတော့ဆင်းခဲ့ပြီပေါ့နော်9ပရိ4 6 3ပရိ9 3ပရိညီကိုဖြစ်တယ်ဆိုတော့နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့ကျွန်တော်တို့နောက်တစ်ပတ်မှာ3နှစ်ဆိုပြီးဆင်းခဲ့ပြီပေါ့နော်9 5 4ပရိ3 2 5ပရိ4 5ပရိညီကိုဖြစ်တဲ့အတွက်နောက်တစ်ပတ်မှာညီကိုမပြောက်ဘူးဆိုတော့ကျွန်တော်တို့ဒီတစ်ပတ်မှာကျွန်တော်တို့အရင်ဘက်ကထားရှိခဲ့တဲ့ဘက်ပေါ့နော်ဒီမှာ9 8ဆိုပြီးတော့ညီကိုဆင်းပြီးတယ်ပေါ့နော်အဲ့လိုဒါမှန်ခဲ့မယ်ဆိုကျွန်တော်ဒီမှာလည်း6တက်ခွန်ပရိ6နဲ့8ပရိခွန်8ပရိညီကိုဖြစ်တဲ့အတွက်အခုလာမယ့်ဘက်မှာညီကိုဒီမပြောက်ဘူးပေါ့နော်ကျွန်တော်ဒီမှာတော့ရေးထားတယ်ပေါ့နော်ညီကိုမပြောက်ပါဘူးနော်ပြီးရင်နောက်ထပ်တစ်ခုနည်းနည်းမြန်လေးပဲသွားလိုက်မယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီမှာပေါ့နော်ထိတ်နှလုံးတူနေလို့ရှိရင်ဒီထိတ်နှလုံးတူနေရင်တူတဲ့ဟာရဲ့9 2 8 IKEA နောက်ရက်မှာဆင်းပေးရမယ်ပေါ့နော်ပြီးရင်ဒီမှာဆိုလဲဒီမှာတော့2ခုဖြစ်သွားမှာပေါ့နော်1